မင်္ဂလာပါခင်ဗျာဇိုင်းရှူတောင်ရေးသားထားတဲ့စုံတော့မောင်ဆန်ရှာဝတ္ထုတို့များစာအုပ်ထဲကထူးဆန်းသောလက်စားချေမှုဆိုတဲ့စုံတော့ဝတ္ထုလေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကစိတ်ဝင်စားစရာကောင်းတဲ့ဝတ္ထုတို့တွေကိုနေ့စဉ်ညနေ6နာရီတိုင်းမှာတင်ဆက်ပေးနေတာဖြစ်ပါတယ်ကြိုက်နှစ်သက်တယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားပြီးလို့ရပါတယ်ခင်ဗျာမြန်မာပြည်ကကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့ကတော့ကျွန်တော်ကို support လုပ်ပေးခြင်းနဲ့ဆိုရင်တော့ VPN လေးဖွင့်ပြီးကြည့်ရှုပေးဖို့အတွက်တောင်းဆိုချင်ပါတယ်။ဟုတ်ကဲ့ပါဒီနေ့အစီအစဉ်လေးကိုစလိုက်ကြအောင်ခင်ဗျာ။ထူးဆန်းသောလက်စားချေမှုကျွန်တော်နဲ့မောင်ဆန်ရှားတို့သည်အစိုးရတပ်တုံးများပျောက်ဆုံးသောအမှုနှင့်ပတ်သက်၍ကတာမြို့သို့တွားရောက်ကြရာကိစ္စပြည်စည်းသဖြင့် support တင်မောနဲ့မန္တလေးသို့စုံစင်းလာကြ၏။ support တင်မောသည်မဲဟင်းရွာ၌စိုက်ကပ်၍အိမ်မြဲဖြစ်တော်လဲထိုးနေ၌ကတာမျိုးတွင်ကုံတင်ကုံချများသဖြင့်အချိန်ကြံ့ကြာ၍နောက်ကျသည်ဖြစ်သောကြောင့်အင်းရွာစိတ်ကန်းသို့ရောက်လျင်ပင်နေဝင်ပြီဖြစ်သောကြောင့်ဆက်လျက်၍မတော်နိုင်ပဲ၎င်းစခန်း၌ပင်လေအိတ်ကြရလေသည်တင်မောပေါ်၌ညာစာထမင်းစားတော့ကြပြီးနောက်ကျွန်တော်တို့သည်တင်မောမှဆင်၍ရွာအတွင်းသို့အညောင်းပြေလမ်းလျှောက်ရန်စင်းလာခဲ့ကြရာခေါင်းပေါင်းစိမ့်စိမ့်ပေါင်းထားသောတတော်ပဲအမှုတန်းတယောက်နဲ့တွေ့သဖြင့်ကျွန်တော်ကကျောင်းတစ်ပည့်တငယ်ချင်းဖြစ်ဖူးသောတတော်အရာရှိကိုဘထွန်းသည်၎င်းရွာ၌ပင်ရှိလေသလားဟုမေးမြန်းရာရှိသေးကြောင်းနဲ့ဖြေဆိုသည်ဖြစ်၍ကျွန်တော်တို့သည်ပိန်းတော်ရွာရှိ၎င်း၏နေအိမ်သို့ဆက်လက်လျှောက်သွားကြလေ၏မိတ်ဆွေ၏နေအိမ်သို့ရောက်သောအခါကိုဘထွန်းနှင့်အခန့်သင့်တွေ့ဆုံကြ၍ယခင်ကကျွန်တော်များဆုံတောက်ခဲ့ဖူးသောတယုတ်ကပြားမောင်ကျင်စိန်၏အမှုအကြောင်းမှဆ ảy ရှေဟောင်းနှောင်းဖြစ်တို့နှင့်တကွတိုင်းရေးပြည်ရေးမကြံထွေရလေးပါစကားတို့ကိုပြောဆိုလျက်ရှိကြရာစနေနေ့ထိုးကမှညနေပြည်ဖြစ်၍ပြန်ကြရန်နှုတ်ဆက်ကြသည်ကျွန်တော်တို့သည်ထံရမှထ၍အိမ်ရှိဝရန်တာမှဆင်းလာကြမည်အပြုတွင်အိမ်ရှိချိရွှေလီချောင်းကဘာ၌မော်တော်ဘုတ်တစ်စင်းစိုက်ကပ်ပြီးနောက်လူတယောက်၏အတန်ဖြင့်ကိုပါထွန်မိသေးဦးလားဖြုတ်ဟုတ်မေးလိုက်ရာကိုပါထွန်မိသေးကြောင့်နဲ့ပြန်ပြောသည်တွင်သူလူကကျွန်တော်လာခဲ့ဦးမယ်ဖြုတ်ဟုတ်ပြောရာအိမ်ပေါ်သို့တက်လာခဲ့လေသည်သူလူသည်ကာကီဘောင်းပြီးကာကီရှာအင်ဂျီနဲ့ ICG အုတ်ထုတ်ကိုစောင်းလျက်ဝရန်တာသို့တက်လာရာကျွန်တော်၏မိတ်ဆွေကိုပါထွန်ကတိုက်ပိုင်းအင်စပက်တော်ကိုလာဦးဖြစ်ကြောင့်နဲ့အတိကျွမ်းဖွဲ့၍ပြီးပြီးနောက်ကျွန်တော်တို့အားလဲတခဏမျှထိုင်ကြရန်တောင်းပန်သည်တွင်ကျွန်တော်တို့သည်တွားမီပြူပြီးမှတပ်ဖန်ထိုင်ကြရပြန်သည်၎င်းကိုလာဦးသည်မောင်ဆန်ရှား၏အမိကိုကြားသည်နှင့်တပြိုင်နက်ဆက်ခနဲထ၍ရန်ကုန်ကစွန်တော်ကြီးဦးဆန်ရှားတော့ဟုတ်နိုင်မင်မထင်ပါဘူးခင်ဗျာအဆက်ပေါ်ဗျာကတာကကျွန့်သက်ပြမှုနဲ့ပတ်သက်ပြီးစုံစမ်းပြီးလို့ပြန်လာခဲ့တဲ့အမလီခန့်တင်လိုက်တာခမညာမိတ်ဆွေကတည်င်းကြရပုံဖြင့်ထူးထူးဆန်းဆန်းအမှုများကိုအားကြီးနှစ်သက်ပုံရတယ်။ gain ခမညာထူးဆန်းတာတော့ဘာမှမပြောနဲ့တော့ကျွန်တော်ဖြင့်ဒီလိုအမှုမျိုးတခါမှမကြုံဘူးပါဘူး။တစိတ်လိုက်ပါအောင်ခမညာဘယ်ကြောင့်လိုက်ရမှာလဲဗျာ။စိတ်ငူတွေမှာကျွန်တော်မော်တော်ဘုန်းနဲ့လိုက်တာပေါ့ခမညာ။အော်ဒါတဲ့ဦးဆန်ရှာကခီးသွားမှတ်တယ်။သို့တော့အမှုဆိုင်ရင်လိုက်ချင်တဲ့ဝါသနာရှိတယ်မို့လားလိုက်တာလိုက်ပါစမ်းချောင်းကိုတော့ကျွန်တော်အာမခံပါတယ်ဘာမှုလဲလူသိမှုခမရတေပုံကလည်းတော်တော်ထူးဆန်းပါတယ်ဘယ်တော့ကလဲဒီကနေ့ညနေပဲခမရကျွန်တော်လည်းနေလက်သွားရင်မို့အခန့်တင်ပဲတွေ့ခဲ့ရတယ်တက်တာလားအလိုလိုသေးတာလားတက်တာတော့အမှန်ပဲဗျာသို့တော်သူ့ကိုယ်သူပဲတက်သလားသူတို့ဘာကပဲတက်တလားလို့တော့ကျွန်တော်တို့မပြောနိုင်သေးဘူးတစိတ်လိုက်ပါခမညာဘဲနဲ့လေကိုသိမ့်မောင်ခမညာသဘောပေါ့လေကဲဒါဖြင့်လိုက်ကြဆိုဗျာထို့အခါကျွန်တော်ဤမိတ်ဆွေတတော်အရာရှိကလည်း၎င်းရွာ၌မိမိမှာအလုံးဝတရားလဲရှိသည်ဖြစ်၍အတူလိုက်လို့ကြောင့်နဲ့ပြောဆိုလျာကျွန်တော်တို့လည်း၎င်းအားဝင်းစီပစ္စည်းများကိုအသင့်ပြင်ဆင်၍ထားရန်မှာခဲ့ပြီလေမော်တော်ဘုတ်နဲ့တင်မောသို့သွားရောက်၍က
ကျွန်တော်ဤပစ္စည်းများကိုတင်မောမှချပြည်လင်မော်တော်ဘုတ်ပေါ်သို့တင်ပြီးနောက်ပိန်တော်ရွာကိုပါထွန်း၏နေအိမ်သို့တဖန်ဆန်တက်ကြလေသည်၎င်း၏နေအိမ်သို့ရောက်လာသောကိုပါထွန်းနှင့်တကွပစ္စည်းများပါမော်တော်ဘုတ်ပေါ်သို့တင်ပြီးလင်ကျွန်တော်တို့လေးဦးသည်မော်တော်ဘုတ်နှင့်ညာတွင်ချင်းရွှေလီမြစ်ကိုဆန်တက်ခုန်နှင်ခဲ့ကြလေသည်တိုက်ပိုင်အင်စပက်တော်မောင်လှဦးကမော်တော်ဘုတ်ပေါ်၌ပါလာသည့်စားသောက်ဖွယ်ရများတို့ကိုတဲခင်းကြွေမွေးရင်အမှုเจ้าနဲ့ဆန်လင်း၍အချင်းချုပ်အားဖြင့်ပြောပြသည်မှာမစ္စတာတိုမဆင်ဆိုသောဘူသည်တတိဘက်တက်လုံငန်းတွင်လုပ်ကံလျက်ရှိရာမှမိတ်ဆွေတယောက်ကနေထိုင်ရန်တိုက်အင်ကြီးဥယျာဉ်ခြံမြေကြီးနှင့်တကွလေယာဉ်ချောင်းမြောင်အမြောက်များတို့ကိုတည်တန်းစာတွင်ရေး၍ပေးခဲ့သည်ဖြစ်သောကြောင့်တိုမဆင်လက်မယားနှစ်ယောက်တို့သည်တတိအလုံမှထွက်ပြေးလျင်စေငူရွာရှိ၎င်းနေ၌နေထိုင်လျက်ရှိကြကြောင်းတေလွန်သူမစ္စတာမော်ရစ်၏တေတန်းစာတွင်လည်းထိုလင်မယားသည်မိမိပစ္စည်းများကိုလက်ခံရန်သဘောတူညီခဲ့ပါလေမိမိနေ၌အ ਨੇ စုံမိုးရင်းခါ၌ဖြစ်စေနေထိုင်ရမည်ဖြစ်ကြောင်းသို့မှတပါထိုပစ္စည်းများကိုအစုံအပိုင်းရရှိနိုင်မည်ဖြစ်ကြောင်းယင်းသို့လက်ခံသိမ့်ပိုက်ပြီးနောက်တွမ်ဆင်လင်မယားတို့သည်စိန်ငူရွာရှိအိမ်ကြီး၌နေထိုင်လျက်ရှိကြရာယမညအခါကမူခြံဝန်းအတွင်းရှိနွယ်ပင်များအုံမိုးလျက်ရှိသောပန်းရုံအတွင်း၌လင်မယားနှစ်ယောက်တို့သည်မိတစ်ခွက်နှင့်ထိုင်လျက်လက်ဖြစ်ရည်တောက်နေကြပြီးလင်လင်ဖြစ်သူကအိမ်အတွင်း၌စာတအုပ်ကိုယူရန်ထွက်လာခဲ့ကြောင်းစာအုပ်ကို၍ပြန်လာသောအခါပန်းရုံအတွင်း၌မိခွက်ငိမ့်လျက်မောင်နှင့်မဲမဲရှိနေရာတွင်လင်ပစ်သူကမယား၏အမည်ကိုခေါ်ငင်ကြောင်းသို့ပါတော့လဲတုံ့ပြန်ဟထူးခြင်းမပြုသည်ဖြင့်မိမိမရှိခိုက်တွင်အိမ်တွင်းသို့ဝင်၍တွားလေသလိုဟုအိမ်တွင်း၌တဖန်ဝင်၍ရှာဖွေရာမတွေ့ရှိကြောင်း၎င်းနောက်ပန်းရုံထဲ၌သေချာစွာကြည်အံ့ဟုတဖန်အိမ်တွင်းမှထွက်လာပြီးလင်မိခွက်ကိုထွန်းညှိပြီးသေချာစွာကြည့်ရှုရာမစ္စစ်တိုမဆင်သည်ပန်းရုံ၏တခုသောတောင်း၌ပေါက်လဲလျက်၎င်းထိုင်နေသောကလထိုင်မှလည်းလဲလျက်ရှိကြောင်းတို့အခါတွမ်ဆင်ကမယားကိုပွေထူ၍မိခွန်းနှင့်တေချာစွာကြည့်ရှုရာမစ္စစ်တွမ်ဆင်မှာအသက်ကုန်လျက်ရှိသည့်အပြင်လက်မောင်းတစ်ဖက်ကျိုးပဲ့လျက်လက်ပင်းတွင်လည်းကျိုးဖြင့်ရပ်ပတ်ထားသည့်ကဲ့သို့ဒဏ်ရာကြီးတစ်ခုတွေ့ရှိရာကြောင်းတို့အခါတွမ်ဆင်သည်ထိတ်လန့်သည်ဖြစ်၍အစေကံများကိုခေါ်ပြီးလေအလောင်းကိုအိမ်တွင်းသို့ရွှေ့သွင်းရကြောင်း၎င်းအင်စပက်တော်မောင်လှဦးမှလည်းအမှုတစ်ခုစုံတော်ရင်ရွာ၌ပင်ရှိသည်ဖြစ်၍တွမ်ဆင်နှင့်တီဟောင်းကျွမ်းဟောင်းဖြစ်သည့်အတိုင်းခေါ်ငင်တိုင်ကြားသည်ဖြစ်၍အလောင်းကိုလည်းတွေ့မြင်ခဲ့ကြောင်းများနှင့်ပြန်ကြားပြောဆိုလေသည်ထို့အခါမောင်ဆန်ရှာကအလောင်းကိုရွှေ့ပြောင်းပြီးသည့်အတွက်အမှုစုံထောက်ရာ၌အတငယ်ခရင်ချင်းရှိမည်ဖြစ်ကြောင်းရင်ညူပြောဆိုပြီးလေမိမိသူလူသောအချက်များကိုထပ်ဆင့်မေးမြန်းပါတော့လဲအင်စပက်တော်မောင်လာဦးကဖြေဆိုခြင်းကမတတ်နိုင်သည်ဖြစ်၍တွမ်ဆင်နှင့်တွေ့ကာမှမေးမြန်းတော့အန်းဟုမိတ်ဆွေလေးယောက်တို့သည်အခြားစကားများကိုပြောဆိုရဲမောရင်းစိတ်ငူရွာသို့စိုက်ရောက်ခဲကြလေသည်ရွာသို့ရောက်သောအခါသုံးနာရီထိုးပြီဖြစ်ရာကျွန်တော်တို့သည်အင်ကြီးရှိ၌မော်တော်ဘုတ်ကိုစိုက်ကပ်ပြီးနောက်အိမ်ဝင်းအတွင်းသို့ဝင်ကြလေသည်မစ္စတာတိုမဆင်မှာမိမိမယားတေဆုံးသည့်အတွက်စိတ်ညစ်ညူးသည့်ဖြစ်၍အိတ်မပြောနိုင်ဘဲမော်တော်ဘုတ်စိုက်ကပ်တန်ကြားရခရေကအိယာမထားပြီးလင်အစဉ်သင့်ကြိုဆိုလျက်ရှိသည်အိမ်ပေါ်သို့ရောက်ကြလျင်မောင်လာဦးကရန်ကုန်မှစုံတော့ဦးစံရှာနှင့်အခန်းသစ်တွေ့သည်နှင့်အမှုအတွက်စုံတော့ရန်ခေါ်ငင်ခဲ့ပါကြောင်းနှင့်ပြောလေလျင်မစ္စတာတိုမဆင်လည်းဝမ်းမြောက်ဝမ်းသာနေရာထိုင်ခင်းပေးလေသည်၎င်းနောက်မောင်စံရှာကအမှုဖြစ်ပွားသောနေရာကိုကြည့်လိုကြောင်းနဲ့ပြောဆိုလေလျင်မစ္စတာတွမ်ဆင်သည်အစီကံတယောက်ကိုနှိုး၍မိခွက်တစ်ခုကိုကင်စီလျက်ပန်းရုံအတွင်းသို့အားလုံးအတူတကွသွားရောက်ကြလေသည်မစ္စတာတွမ်ဆင်အမွေရသောဥယျာဉ်ကြီးမှာငါးဧကခန့်ရှိသည့်ဖြစ်၍အတော်ပင်ကျယ်ဝန်းလှပေသည်၎င်းအတွင်း၌နင်းစီယုံစပယ်ယုံဇွန်ယုံအစရှိသည့်ပန်းပင်များအပြင်အင်္ဂလိပ်ပန်းအမျိုးမျိုးနှင့်တကွကျွန်တော်တို့မကြမမြင်ဘူးအောင်ထူးဆန်းလှသောပန်းပန်တီးပင်အမျိုးမျိုးတို့နဲ့
Pinilie Shibidi. Achodo Pamyama, Australia John, Java John, Sashi Diduma. Se Gongja Kanye, Yungin Kaya di Pia. Achodo Pamyama, Yangomya. Nambi, so, Sashi do, getting a little go be. Namone, Yepa Nyeta Yue, Lagondo E. A see a twiggle, so you sat out jump ya neve. Two sanswa, jati jaya lady. Mrs. Thompson, de sonya pieto, niyama. Sangabe pele can shiwe. Sandape can miendo. Young legu, nuebe mia, pon ole. Nueka, eat the de, ni tanya adre. Siman yu tado, niya pilia. Young lady adre night. Saboy wangli de kune. Jingle tan lilo, kinchin piensin yu. ထားလေသည်ကျွန်တော်တို့သည်ယုံအတွင်းသို့ဝင်မိကြသောအခါမောင်ဆန်ရှားသည်အလောင်းတွေးရှိသည်ဆိုသောနေရာကိုတေးချစွာကြည့်ရှုပြီးနောက်အပေါ်သို့တစ်ဖက်မောရွေကြည့်ပြန်လေသည်တန်းငယ်၏အမိုးအနီး၌ကတန်ချောင်းတစ်ခုသည်တပတ်သောနေရာမှတပတ်သောနေရာသို့တိုင်အောင်ထိုးသွင်းလျက်တန်းကလေးတစ်ဖွဲရှိနေသည်ဖြစ်ရာမောင်ဆန်ရှားသည်စပွဲပေါ်သို့ကလက်ထိုင်ကိုတင်ပြလျက် ကလက်တိုင်ပေါ်မှတည့်၍၎င်းတန်ချောင်းကိုမှန်ပလူနှင့်တေးချစွာကြည့်လေ၏၎င်းတန်ချောင်းကိုမှန်ပလူနှင့်တေးချစွာကြည့်လေ၏၎င်းတန်ချောင်းကိုကြည့်ရှုရတွင်မောင်ဆန်ရှားသည်တစုံတစ်ခုကိုတွေးရှိသည့်လက္ခဏာနှင့်မျက်ခုံးချီကကလက်တိုင်ပေါ်မှဆင်းသက်ခဲ့၍တဲအတွင်း၌ကြည့်ရှုရန်ကုန်ပြီဖြစ်၍အလောင်းကိုကြည့်လိုသေးကြောင်းပြောသဖြင့်ကျွန်တော်တို့အားလုံးသည်အိမ်အတွင်းသို့ဝင်လာခဲ့ကြသည်ဝင်အ
ကမိုးလေးရွာတယ်မှတ်တယ်နေဝင်စားတတလောက်ကခပ်ဖွဲ့ဖွဲ့လေးကြားတယ်ခမဆရာတို့အင်းရွာမှာမရွာဘူးလားမရွာဘူးဗျဒါထက်မိုးရွာပြီနောက်ဒီမှုဖြစ်တာနော်ဟုတ်စကျွန်ုပ်ကအိမ်ထဲမှာစောက်သွားယူနေတော့မိုးလေးတစ်ဖွဲ့ဖွဲ့ကြလာပါတယ်မိုးရွာပြီတဲ့နောက်မှဆိုရင်ခြေရောက်ောက်ဖို့အင်မတန်လွယ်နေမှာပဲဘဲနဲ့လဲကိုလာဦးတဲကလေးအနီးမှာခြေရများတွေ့မိသလားတည်တည်ချာချာကြည့်လိုက်ကြလားကျွန်တော်ခေါ်လာကလေးကတည်တည်ချာချာကြည့်ပါရခင်ဗျာဘယ်သူခြေရမှမတွေ့ပါဘူးမစ္စတာတွမ်ဆင်နဲ့အစီကနှစ်ယောက်ရဲ့ခြေရကိုသာတွေ့ပါတယ်ပတ်ဝန်းကျင်အရက်မှာသင်္ခါမကင်းဖြစ်ပေါ်ရာခြေရကိုကျွန်တော်တို့မတွေ့ရပါဘူးခင်ဗျာအိမ်အတွင်းသို့ရောက်ကြတော့အခါမောင်ဆန်ရှာနဲ့ကျွန်တော်တို့ဒီအလောင်းရှိရာခန်းသို့သွားရောက်ကြလေရာအလောင်းမှာလက်ရဘက်လက်မောင်းသည်အယိုးကျိုးလျက်မျက်နာမှာလည်းပုံးပဲ့သောဒဏ်ရာရှိသည်တို့ပြင်ဒူးဆန်းသောအချက်တစ်ခုမှာလေဘင်း၌ကြော်ကွင်းဖြင့်အဲ့၍တပ်ပြီတကဲ့သို့၎င်းဇွဲကျိုးချ၍တည်ဆုံးပြီတကဲ့သို့၎င်းဖြူစင်သောအသားအပေါ်တွင်ရဲရဲနေနေသောအမတ်သားတစ်ခုသည်လေဘင်း၏ပတ်ဝန်းကျင်၌ရပ်ပတ်လျက်ရှိသည်ကိုတွေးရှိရလေ၏။မောင်ဆန်ရှားသည်အင်ဂျီအိမ်မှမှန်ဘလူးငယ်ကိုထုတ်ပြန်ပြီးလင်အလောင်း၏လက်များကိုဖြန့်၍ကြည်ရာလက်သေးချားတဲ့၌တစုံတစ်ခုကိုတွေးရှိပြန်သဖြင့်တွေ့အပ်ငယ်ဖြင့်ကော်ထုတ်၍စစ်လေသည်။၎င်းကိုမီးရောင်တွင်ကြည့်သည့်အခါဖြူဖြူအမှုန်လေးများမျှဖြစ်သည်ကိုကျွန်တော်တို့မြင်ကြရလေရာ။မောင်ဆန်ရှားသည်၎င်းကိုမှန်ဘလူးနှင့်ကြည့်ရှုပြီးလေဥကောင်းကိုရမ်းလျက်ရှိလေသည်ထို့အခါဘာမုံလေးတွေလဲခမတမောစီလေတမောစီကဘဲနဲ့သူ့လက်သေးချားနဲ့ရောက်နေရလေခမတဲငယ်တွင်မှာအမိုးနာကတန်ချောင်းတစ်ခုတန်းပြီးထားတယ်မဟုတ်လားတန်ချောင်းမှာတမောစီတုတ်ထားတယ်တမောစီအနေငယ်ကွာနေတာကိုလည်းကြုတ်မြင်ခဲ့ရတယ်ဒါကြောင့်လဲလက်သေးချားတဲ့ကိုကျုပ်တည်တည်ချာချာကြည့်မိတာတန်ချောင်းကလည်းအမြင်ကြီးပါကလားဗျာဘုံမအရက်မဆူထားနဲ့ခမားတောင်မှဇပွဲပေါ်တက်ပြီးကြည့်မှမိတာမလားဒီတိုင်းမမိနိုင်တော့ကြောင့်တနည်းနည်းနဲ့တွဲလဲဆွဲချောင်းထင်ရှားတာပေါ့ဗျာကန်ကန်မစ္စတာတွမ်ဆင်ကမလက်ဖြန်အချင်းကစပြီးအမှုဖြစ်ပွားတဲ့အချိန်တန်အောင်ဟုတ်တိုင်းမရပြောပြစမ်းပါဗျာမနေ့မနေ့အိယာကထကလေးကမိုးရွာမလို့လို့နဲ့မရွာပဲရှိတဲ့အတွက်အင်မတန်အိုက်တာနဲ့ကျွတ်တူလင်မယားလေကားလေးတစ်စင်းနဲ့
ရွှေလီမြစ်ကိုစံတက်ပြီးနနစာ၄စာများပါအပြည့်အစုံနဲ့တပည့်ရဲ့ကြီးတစ်ခုအောင်မှာပျော်ပွဲစားကြပါတယ်ညနေချိန်မှာအိမ်ပြန်လာပြီးသမင်းစာရနဲ့ပဲညစာကိုခတ်စောစောစားပြီးတယ်လီထဲမှာနှစ်ယောက်သွားထိုင်ရင်စကားပြောနေကြပါတယ်ညတိုင်းခမရတို့ကဒီထဲမှာထိုင်နေကြသလားအမှန်မရှိပါဘူးသမင်းစားပြီးရင်အိမ်ရှိဝရန်တာမှာလည်းထိုင်တတ်ပါတယ်တယ်လီထဲမှာလည်းထိုင်တတ်ပါတယ် တင်းကြီးကိုခမရမစ္စတာမော်ရစီကအမွေရတယ်ဆိုသူနဲ့ဆွေမျိုးတော်သလားဆွေမျိုးလည်းမဟုတ်ပါဘူးကျုပ်ကိုယ်တိုင်မစ္စတာမော်ရသေးပြီလို့တည်တန်းစာမှာပစ္စည်းအလုံးကျုပ်ကိုပေးခဲ့တယ်လို့ကြားသိရတဲ့အခါမှာများစွာအံ့ဩမိတယ်။ဘာကြောင့်လဲဆိုတော့မစ္စစ်တော်မစင်ဟာအပြုပွားမှာရှိစဉ်ကသူနဲ့ကျုပ်နဲ့ပြန်ပြီးလှည့်ကြပါတယ်လှည့်တော်လည်းပဲ သူ့ကိုမကြိုက်ဘဲကျုပ်ကိုကြိုက်ပါရင်နဲ့ပစ္စည်းများကိုကျုပ်တို့အားပေးခဲ့တာကိုကျုပ်တို့များစွာအံ့ဩရပါတယ်။ပစ္စည်းများကိုလက်ခံစဉ်အခါကဝန်ခံချက်ပေးရသေးတယ်ဆို။မှန်ပါတယ်ပထမအချက်ကကျွန်တော်တို့ဒီအီအိမ်ကြီးမှာအနည်းဆုံး လကောင်းထားခဲ့သည့်အတိုင်းခြေရလက်ရမပြတ်အောင်နေထိုင်ပါမယ်လို့ကတိခံဝန်ထားတာဖြစ်ပါတယ်။ခမရနဲ့မစ္စစ်တော်မစင်နဲ့လက်ထပ်ပြည့်တော့မစ္စတာမော်ရက်ကကြည်ကြည်ပြီးရှိရလားသူ့စိတ်ထဲမှာမကြေမကြမ်းဖြစ်တဲ့လက္ခဏာများမြင်ခဲ့သလား။ဒါမျိုးဆိုတာအင်မတန်ကျေနပ်ခဲပါကလားဗျာ။ကျွန်တော်တို့နဲ့တွေ့တိုင်းတွေ့တိုင်းသူ့မျက်နှာပြက်ပြက်ပြီးသွားတယ်။ လို့ပဲလို့ဒေဂါနေမှာမူသူ့စိတ်ထဲမှာအကျိတ်ခဲကြည်ပြီးသူ့ပစ္စည်းများကိုတောင်းကျုပ်တို့လင်မယားအားပေးခဲ့တယ်လို့ကျုပ်တို့ထင်မြင်မိပါတယ်ခမရတို့လက်ထပ်ပြတာဘလောက်ကြာပြီလဲ၃နှစ်လောက်ရှိပါပြီမစ္စတာမော်ရက်တည်တာကရှစ်လလောက်ပဲရှိပါသေးတယ်ဂိုင်းညာကအကြောင်းပြောစမအောင်သမင်းစားပြီးတဲလီထဲမှာထိုင်ပြီးစပွဲပေါ်မှာ စပွဲတင်မိခွတ်ထွန်ပြီးစကားပြောနေတဲ့အခါမှာလင်္ကာဆရာကြီးရှေ့စပီးယားရေးတဲ့လင်္ကာအကြောင်းနဲ့ပတ်သက်ပြီးငင်းခုန်ဖြစ်ကြလေတော့ကျုပ်ကစာအုပ်ယူပြီးတဲ့နောက်တဲကိုတွေ့တော့မိငိမ့်နေတာကိုတွေ့လို့နမေကိုခေါ်တော့မထူးပါဘူးဒီတော့အိမ်ထဲကိုများဝင်သွားသေးလားလို့လိုက်ပြီးရှာတော့လဲမတွေ့တာနဲ့တဲထဲကိုတခါဝင်လာပြီးမိခွတ်ကိုထွန်းမိထွန်းတဲ့အခါမှာမိစာကိုထုတ်ရသေးလားသို့မဟုတ် ဒီတိုင်းထွန်းလို့ပဲမီးဆွဲသလားကျုပ်ထင်မှာမီးစာထုတ်ရတယ်လို့မထင်ပါဘူးလေတိုက်လို့မီးငိမ့်သွားတယ်လို့တောင်ကျွန်တော်ထင်မိသေးတယ်ဒါနဲ့နေပါဦးစာအုပ်တောက်ယူတဲ့ခါမှာမိုးလေးရွာတယ်ဟုတ်စတဲတဲ့ကကျွန်တော်ထွက်လာရောမိုးကလည်းတပွဲပွဲရွာစပြပါတယ်သို့တော်လဲတဲတဲရွာမယ်မထင်လို့မစ္စစ်တော်မစင်ကိုမခေါ်မသွားပဲထားခဲ့တာပါ ပြန်လာတော့ကိုမိုးထိပ်သွားပြီလားတဲတဲ့ကိုကြုတ်ရတော့မိုးထိပ်ပါပြီမိုးပြင်းကလေးနဲ့သရံတူပါတယ်ဆိုပါဦးဒါနဲ့ကျွန်တော်ကမိခွက်ကိုမိကျင့်တဲ့ထွန်ပြီးတဲတဲ့မှာတည်တည်ချာချာကြည့်တော့မှတဲတောင်မှာမစ္စစ်တော်မစင်ဟာမောက်လက်လင်းနေတာကိုကျွန်တော်တွေ့ရတယ်နေဦးဗျတဲတဲ့ကိုခမရဝင်လာစဉ်အခါမိငိမ့်လေးရှိတဲ့ပြင်အခြားထူးထူးလေးလေးတစုံတရာများ မကြရမတွေ့ရဘူးလားအော်နေဖို့ဗျခမရမေးမှာပဲပေါ်လာတယ်တဲတဲ့ဝင်လာစားကတော့စိမ့်ရွှေရွှေအနံ့တစ်ခုနံနေလို့ကျွန်တော်ထင်မိတယ်သို့တော့ဟိုအခါကတော့အေးမကြီးလာဦးရေလို့တတိမထမိပါဘူးဘယ်လိုနံမျိုးလဲဒီလိုနံမျိုးအရင်ကရဘူးသလားဒီနံမျိုးတခါမှမရဘူးစိမ့်ရွှေရွှေအောက်တိုးတိုးနံမှာလေနံနဲ့အခါမှာလေ အခန်းရခက်ပါတယ်။နောက်ကောဒါနဲ့မစ္စစ်တော်မစင်ကိုပွေ့ထူပြီးတည်တည်ချာချာကြည့်တော့အသက်မရှိတော့ကြောင်တွေးရတယ်။အဲ့ဒီခါမှာနှစ်ယောက်ထဲပဲလား။အိမ်ထဲမှာအစီကံများမရှိဘူးလား။သမင်းစားပြီးဖြစ်တဲ့အတွက်အစီကံများကိုရွာထဲသွားပြီးလဲဖို့အတွက်ခွင့်ပေးထားလို့ဘယ်သူမှမရှိပါ။အလောင်းကိုတွေးတော့မှကျုပ်ကိုယ်တိုင်ဟစ်ပြီးခေါ်ရပါတယ်။ခမရတို့လင်မယားတင်းမြတ်ကြရင်နော်။
Letter be the ma savi. The J ma. Garauka said, Sakam yajin ma, Mashiba. Ayarima, say the boy in Tujabari. Mrs. Thomasin ma, say ye new boy, Jomya, she de lu, Kamyatila. She ain't no diabame, Mashiba. Diragaro, living at Tanya jaw, a bit de lekanawe. Kamya, Pelumyati meche pinedle. Mabina ma, Massinza down, she nibari. Tayao penine yadre. Mabionema. Kai. Mole liluavia. Dila ijazu. Mr. Tom singa, genorugu nia piba. Shinai tojin katwin, genorudi. Eya ma, taja do ka, eche, Mr. Tom sema, a sigamiane, genorudre, sata puemiago, sima kankerle, shia. Mola uga, monsansha nido, chinkawi. ကျွန်တော်တို့ကို တမင်ကျွဖို့ စီမံနေရတဲ့နေ ခက်တာပဲဆရာ ကျွေးရင်လဲ စားရုံပေါ်ဗျ ဘာ ခက်ရတာလဲ ခက်ပါတော့ကောဆရာရေ သူ တမင်စားပြီ သူ့ကို ဖမ်းရဖို့ အားနာဖို့ ကောင်းတယ်ဆရာ ဘဲအတွက် ဖမ်းမလို့လဲ ညက ကျွန်တော် တညာလုံး အိတ်လို့မပြောနိုင်ဘူးဆရာရေ အပြန်ပြန် အလန်လန် စဉ်းစားပြီး ကြည့်လိုက်တော့ နောက်ဆုံးကြတော့ သူ မရဘူး သူ ပဲ တတ်တယ်လို့ ကျွန်တော်သဘောရတာပဲဆရာ။ဘယ်နည်းနဲ့တတ်တယ်လဲဗျာ။လေဘင်းကိုကြိုးကွန်းစွတ်ပြီးညက်တတ်တယ်လို့ကျွန်တော်ထင်တယ်ဆရာ။ဘယ်အချက်ကြောင့်လဲ။သူတို့ဘိုးဆိုတဲ့လူမျိုးဟာမြောင်မထားမှုနဲ့ပတ်သက်ပြီးအချင်းများတယ်လို့ကျွန်တော်ခဏခဏကြားဘူးတယ်။ကျွန်တော်အထင်တော့မစ္စတာမော်ရင်နဲ့ပတ်သက်ပြီးဖြစ်စေယခုတည်ရင်ရပြီးအစီကံတွေမရှိတဲ့အခိုင်မှာရိုက်လာပူလာလို့ပြီး နောက်ဆုံးမှာဒေါသကိုမချုပ်တိနိုင်တဲ့အတွက်လေဘင်းကိုကြိုးခွင်းနဲ့အက်တက်ပြီးကြိုးကိုဖျောက်ဖြစ်ပြစ်လိုက်တယ်လို့ကျွန်တော်တွေးမိတယ်ဆရာ။ကျွန်တော်တော့ဝတရားတိုင်ဖမ်းရတော့မယ်။လက်သေးထဲမှာတမောစိမုံကလေးတွေ့တာရော။ဟော။အဲ့ဒီဟာကဘယ်မှာလိုက်ပြီးတွေးနိုင်မလဲဆရာ။အစီကံများလည်းမရှိဘူး။ဒီပြင်လက်သေးလည်းချေရမတွေ့ဘူး။ကိုကိုကိုတတ်တယ်ဆိုရအောင်လေ။ ကျိုးဆက်ချတဲ့ကျိုးလေမတွေ့ရဘူး။ကိုယ့်လက်ကိုကျိုးအောင်လှုပ်ရဖို့ကလည်းခဲရင်နေ။ဒီတော့ကျွန်တော်ဖြင့်မစ္စတာတွမ်ဆင်ပဲတတ်တယ်လို့ထင်တော့တာပဲဆရာကြီး။ဖမ်းရတော့မယ်။ဒါတော့ခမရလုပ်လေ။ကျုပ်တို့မှာတော့ထင်မြင်ချက်လောက်ပေးနိုင်တယ်။ဖမ်းကျင်လဲဖမ်းတာပေါ့။ဆရာထင်မြင်ချက်ကတော့ဘယ်လိုလဲ။ကျုပ်ထင်ကတော့မစ္စတာမော်ရစ်လက်ချက်ပဲလို့ထင်နေဗျာ။ ရလုံးပြူလေဟာမဟုတ်နိုင်တာဆရာရဲ့မစ္စတာမော်ရစ်တေတာရှစ်လလောက်တော့ရှိနေပြီထွက်ခါကျွန်တော်ဤမိတ်ဆွေတတော်အရာရှိမောင်ပထွန်းကလောင်ပြောင်လို့တော့နေဖြင့်မျက်နှာခပ်ပြုံးပြုံးနဲ့မစ္စတာမော်ရစ်ကသစိဖြစ်ပြီးသူမချစ်တဲ့မိမကိုလာပြီးတော့ညက်တက်တယ်လို့များဥဆန်ချထင်းနဲ့ထင်ပါရဲ့ဟုတ်ပြောလိုက်တော့ခါမောင်ဆန်ချသည်မိတို့မြချေစိုးခြင်းမပြုဘဲ ကျွန်တော်အားကြီး၍ပြုံးလိုက်ရာကျွန်တော်မှာကျွန်တော်ဤမိတ်ဆွေတငယ်ချင်းတယောက်ကအချောင်းကိုမတိဘဲဖြင့်မောင်ဆန်ရှာဤစဉ်စားချက်ကိုထုတ်ခဲ့သူပြည့်ရပြည့်ပြောဆိုလိုက်သည်ကိုအားနာမိပါသည်၎င်းနောက်အင်စပက်တော်မောင်လှဦးသည်ရွာထဲသို့ခုံငင်ပြည့်လင်မစ္စတာတွမ်ဆင်အားလူချင်းလဲခင်ပင်ခဲ့ကြ၍အင်ရှင်ပင်ဖြစ်တော်လဲအလုပ်ဝတ္တရားကိုအလွန်အားနာစွာနဲ့ ဆောင်ရွက်ရတော်မူဖြစ်ကြောင်းပြောဆိုပြီးမယားကိုတတ်မှုနဲ့ဖန်ဆီးလေရာမစ္စတာတွမ်ဆင်မှာအံ့ဩလှတော်လဲ၎င်းတို့၏အယူပါဒအတိုင်းဖျားသခင်၏အလိုတော်တိုင်းရှိပါစေတော့ဟုတခွန်းမြညှိညွေ၍ဖန်ဆီးခြင်းကိုခံလေသည်မစ္စတာတွမ်ဆင်ကိုဌာနသို့ခေါ်ဆောင်ကနေ၌မောင်ဆန်ရှာကမစ္စတာတွမ်ဆင်၏အနည်းသို့ချင်းကပ်၍မိမိသည်မစ္စတာတွမ်ဆင်အပြစ်မရှိသည့်အကြောင်းကို ကောင်းကောင်းယုံကြည်ကြောင်းတို့ရတွင်မစ္စတာတွမ်ဆင်သည်မြည်သည့်နည်းနှင့်တည်ဆုံးသည့်ကုန်မူယခုအခါ၌မဆုံးဖြတ်နိုင်သည့်ကြောင်းတို့ရတွင်အမှုမလုံမီဤကိစ္စကိုတရားသူကြီးကျင့်နှက်လောက်အောင်ရှင်းလင်း၍ပြောပြနိုင်လိမ့်မည်ဟုမျှော်လင့်ကြောင်းယင်းတို့မျှော်လင့်သည့်အတိုင်းမိမိ၌ရသမျှသောအချိန်နှင့်ရှေ့မျှသောညံစွမ်းတို့ကိုဤအမှု၌အစွမ်းကုန်ထုတ်၍ဆောင်ရွက်လိမ့်မည်ဟုရည်လဲယုံကြည်စိတ်
Mr. Thompson di Jesu tin di thain mat phin Maung San Sha yi let ko a chain chain swae yue kha le di. Maung San Sha ma lagaw mu nai Mr. Thompson ga nga yan chin pyu di ma hou se ga mu du du tiao daw tadawa di ma hou man man be le ye a pye khan ya mi ko tana tat daw wadana shi di ta chaung. Lagaw wadana ga le shou thwe san che daw a mu khin mya ko net tet mye phit di ga ta chaung. Tia khan a le giu na a lyaw Kanwan jet baby pitiga, the chong chow. Yango do, pianle toyo chimapuwe, Katamu, bo de night, deco ni tanle. A moonet bada yue, Taulan, son zan, nige e. Yendo, Taulan, son zandi, suya night, Mount San Shadi, Thompson net, the hong, juan hong yago, sharpwe, median son san jim, maho. Cyclopedia call, Ingli bada pin, yita tadi, Bodu da, sa o jigu lagao. Australia John, Java John, Sashido, Ayati Dadu, Lepet Dwala Budu, Kidedu, Sin Yitagedi, Didai Sanje Chen Chong Sanya, Sao Miago Lagao, Sharpui, Pashu Le Shidi. Tobin, Darubida, Siajimia, Shoka Mu, Binya Sanya, Siajimiane, Sabisa, Pilo Kabile, Lagano Tama, Yashidi, Pianza Miago, Say after than saw, Pashuli, Shinidi. To daughter, Mrs. Thompson E. Alongo, Sayon, Shinguayon, do, Tembuye. Question Chishuya, Mrs. Thompson Ma, Leben Edi, Tanya Apie. Lagonso, Twinile, Lunet, Mathematin, do, Garbon, Damya, Trishia, Chownele, Siaonjiga, Trussel Lady. Siaonji, Timmy Jemma, Mrs. Thompson the Suba carbon tago, shusha mi ule, de sonadi. Leben eule, de sonai. A chet naculono ma, de laudo, a chet miabin, piwi. Legon e, duisa gemma, but manai, to dago, shusha mi bima, de do canai pisi, but de mi sezedrin pisi, lebengo, pinye kaya jong. Leben night. Niet chin male, lui lepim ho, jopi, niet chin, pitjong, trussel lady. Mr. Thompson Mamu, Amugo Sese di Eka, Tat Jaune, Swachet Ten Yi, Amugo, Session Yondo, Tempo Tabi Piedi. Session Dia Duji di, Tumugo Cecilia Shizen, Mount San Shadi, Tanita Night, Yokamu Pinya Sanya, Siaji Du Tama, Sardazan Yashi the Pier, Puin Yue Papilin. Hobby, Hobby. Igana Dini Piame. Gai Godema. Jodo Singu, Dwali Mepu. Who, Biobi now? Inspector, Mount La Ugo, Dweon, Shalidi. Lagone Dwidoka, Mount San Shaga. Thompson Mune Padewi, Singu do, Dwajaya, Biodoka, Mount La Uma. A Yemichidlu, Loni Dole, Mount San Shai, Seya Tetando, Amu Yago Miadine, now so night, Light Bayan, the board to Nilidi. Lagong Ni Nibin, Genarudi. Moto Budu, Singe Jaya, Mount San Shamamu, Lenai Ye Piampeto, Punit Chango, Kanye, Senna Gedi. Mount Lauga, Midi Etre, Legon Punigo, Yulaya Badani, who made ole, Mount San Shaga, Singu Yadoaka, Tibali Mie, who yida, Piai, Piolidi. Nyashanai Kan Chendren, Generodi, Singu Yadu, Sayo Jalia. Mr. Thompson E. Ne Jima, Ludu Mushi de Pier. Mount Meme, they say so, she needed. Mother Boma, Senja Bina, Mount San Shadi. You are the jigo, call say billion. Lagan are, say the gown net. Let's swear my into cuckoo, you get ya, pure the pin. Majami drain, a low shitty yamiago, yashi lalady. Lagan out, general in the qua, you are the jio, you are damn yaba. My ingo tonle, you king up. Young Lishia to Twayo Jabilin, Mount San Shadi, Sego. Young a twin, Mrs. Thompson, along Tuyama, a janite. Go yayu, chinon talidi, Lagana. Leswe, my ingo, simple night, din yu talidi. Genonetaqua, Mount Lau, Yuadaji, Yuadaruma, Midi, Gumia, Namlet at the pit. A pawama, yale, shinijalia. Mount San Shadi, a tepa time piercing yu, bilado. A bindu tola yu, yu adadia are,
yet ogo, you gazelidi. Yenedagua, yugo yado a car, mount san shadi, yaduada dia a, piojimiago, pe a yi, yuma, ye pin, banyongo, pon le shido, lebingo, but pianya, say candy, yadale, luyu dia, pian shidi who, all me and lekanane, kindsi di a die, bulolia, mount san shanedagua, genodo di, dewa ma, yaka, yoji. นี่ลีรอดียวาดามายีอู้มายีโกเปญเนซุยเรเบงโกเปเพญยันเซคันลียวาดาเลลูยุเตียเพญยันชิดีฮูอ้อมเมยันลักษณะเนคันเซดีอไตปิโลลียามองซันชาเนตกวาจนรุดีเตวามายักกาจี้ยเนลีดียวาดามายีอู้มายีโกเปญเนซุยเรเบงโกเปเพญลียาโยตวะคันมะเปมิลีเลจนรุดีเตอตวยมา Migo mia tret the ghetto, wait the town town, toladigo, yea bilin. Saint Shushi, auto do shido, and a miago, shushayadi. So ever night, din yu tado, my e yang dile, sing le yang piwi lalidi, genodi, de yawi leko de yaw, yang yanga, so kindly, and also ne, jishu ni jadi. A move on a shido, nebe ma, namarudi, a chado niato matuabe. Say the gong shia to Alon Tantua Jalia, and Nidu Yadi Ned Debiane. May in the Yote Yen Yui Dualidi. To Granite Mousan Shadi. A then can we tado Lenny Damigo Nevi Tulaya, Dami Yondue. Noe Namondo di, say gong eat Lebingo, yep, but don't lay shinny jadi. Say the Rawale, the Kanamia Oe Billy, Yen Yui Dua Shali Dodi. To a car, Genodi. Wurina kansawi neyado trawago mien de pien. Traysan bien pietole, kese anhu, piewun yu piulia, mong san shaga, malone siya yi, kamiawa ti dwa lime. Se le ti ba vivya, atem shibao, hu, pio yi, sweta de pien, yin waswa neyali di. Nwena mongro lile, se yi lebingo, yepa pili, gongin tu, sway yu tenai liya. Se gongdi, de mozi tu yu tado, Dan Jango, Jolong di a car, Mount San Shaga, Ye Benido, Yuadago, Yet Dayan, Bialidi. Ye Be Pianchen, Yet Sedi Ned de Biane, Noe Namondo di, Say Gango, Lobilien, A Mobo do, Lay Yui, De Dua Jalia. Say Gangle, Ye Bodo, Bongone Jawi, Lalidi. Turka, Mount San Shadi, Mount La Uba do, Lay Yui. Guy. Benechizasia. Mr. Morit Lichabalu, Sura, Akuro Yumila. Kai Kai, Laja Laja. Dima Jaja ne, Joduba, Mongo name. You are the jingo, Dwaja Zubia. Who, Pioe, Generodi, you are Dwindu, Dwaja Lidi. Say Pongwego, you are the ji are, Pichi Bina, Mount San Shadi, General are, Amu Jaune, Patevi, Shinin Piopia Dima. Mr. Moreha, Yiza Lupe Pieto, Mr. Thompson Aboma. Ngate daya li chen lu, kemi chi chen, shidiga tajao. Mrs. Thompson Abo Naile, ngawu machai, tu miago chai li chen hu, yanyo shi chenga tajao. Lagang na chongu, jodo shi uswa, duimide. Nao piro, ata shendi eka ma runga, Mr. Moreka, tulim miya aboma, makonai ma pionai shiao, say michi minnet. Pierre Nama, de Reca, two Piercego, Tolemia a Pigere, Sujema, Egana, Gondo Pijemaho, Jum Willet Piercimia Velu, Joe, Senza Mide. Piro, Pere Kamale, Yu Pijemaho, Chan Twenchi, Payment Sauma Savi, the Ben Bamam Yago, Chia Leyamapit, Tayame, No Birole, Tolemia di, Toinjina, Nezo. More kama nea melu subiane. Dido, jo duijaga, lagom pisimyadi. B and de, b na yu, mangeli. A do the pier, more kama, bea melu. Jo duibiane. Dure kare mabe. A mu pierbadi a kama. Molid puepe, yuabiade sudo. Egana. Lagom p and de, mu chomp pieto, b and de belu, ombi midi. Lagom yadi, nepia yoga, she do a yapi. Mu du kanai. Ngapia yazi jingo, yu enandi maye, dodo, amu piabware chema, muli yuare lu surane, josei tema, udugo, swebu maho,
Mogo swab you pitelu, Josom Piade. Gami, Dodo, Moyarane, Benine, Bellu Pibi, Diabian Lelu, Sensabiane. Mr. Moriga, the Ben Tudu Sansanugo, Australia Junga Ubi, Side Solido, the Benne, Patalu, Pite, and the Abego Ludo, Dumie. Gamondatri, a soma duare surale, Siloye, Dodo, Levema Jodania Dure Suraga, the Benga Bina Limelu. Matemibau. Daja, Sau Mumuri Shabi, Pat Darubida Siaji, Yoka Beda Siaji Rigo, Saibi me, Mido Lugu Deon Tanane, Bemia, Shide Lu, Jabu Ede Lagan Bemua, Emidama Shavare Ede Bem Pondrangaro, Rebinet Dule Mede Lagan Bemua, Lugu Pisi, Tracango Pisi, Nuene Jebi, Dedi Kama. တွေ့တာကိုစိုးယူတတ်တယ်လို့ကြားဘူးတယ်လို့စာရပြန်ရောရသည်နဲ့တပြန်နဲ့အေကနာဒီနွယ်ပင်ဟာလဲမိုးရွာတဲ့အခါမှာထုတ်ခဲ့သူပြုတ်နိုင်ခြင်းဖြစ်လိမ့်မယ်လို့ကျုပ်တွက်ကင်းအရာပြုတ်နဲ့တကွာယူဆောင်ခဲ့တာကိုဗျမိုးတကယ်မရွာသည့်အတွက်ပြုတ်နဲ့လိန်လို့ရမှရပါမလားလို့ကျုပ်အောင်းမိမိတာအခုတော့လိန်လို့ရချောင်းခမည်းတော်အားလုံးမြင့်မြင့်ထိတ်ထ Mr. Tomsima, Mongla Ui, second jet ya, Lutamuma, Lokin Chanta, Yalia. Nobby Male, Be Uba and the Pumigo, Soya Yavi, Soya I, Mayne, Cochanvi, Pila Yalitri.